မဲဆောင်မြို့ရှိဇွဲကပင်ကိုခွဲကပောင်ရွှေပြောင်းမြန်မာစာတင်ကျောင်းကိုဖန်ကောင်းမြို့နေထိုင်းလူမျိုးတွေကစားတောင်းနဲ့ကျောင်းရံမုံငွေတွေလာရောက်လှူဒါန်းခဲ့ပါတယ်ဒီသတင်းကိုတော့ကွန်မန်ဒိုပေးပို့ထားတာပါရှင် ဟုတ်ကဲ့ပါမြဝတီတပတ်ကမ်းမဲဆောင်မြို့မှာအခက်အခဲတွေကြားကဖွေးလေတင်ကြားပေးနေတဲ့ခွဲကပောင်ပြည်ရင်မျိုးသားတက်တန်းကျောင်းကိုဗန်ကောက်မြို့နေထိုင်းလူမျိုးတွေကငွေနဲ့အလူပြေအာဟာရနဲ့ရံမုံငွေတွေဒီကနေ့လာရောက်လှူဒါန်းသွားတာပါ ဒီလူစရာတော့ဘန်ကောက်မှာပေါ့เนาะကျွန်တော်ကတော့ဒီအတတိကြမသိစရာတော့ကသူကထပ်ဆောင်ရမ်းပေါ့ခိမနေတဲ့အတွက်ကြောင့်ဒီလူစီဘန်ကောက်ဒီကော်လာပေးမယ်ဆိုပြီးတော့ဒီနေ့မှာကော်လာပေးတယ်ဒါကြောင့်ဒီလူစီတွေအားလုံးကျွန်တောအနေနဲ့အထူးကျေးဇူးတင်တယ်ကျွန်တော်ကလေးတွေအတွက်ဆက်ဆက်ရရကူညီပေးတယ်ဒါတခြားမကဘူးเนาะလူအားချက်တွေလူအားချက်တွေပဲကလည်းတို့ဝိုင်းဝန်းပြီးတော့စာပေးကြတာပေါ့เนาะ
ရင်38နှစ်တက်တန်းရှိနေပြီးရွှေပြောင်းအလို့သမားမိသားစုဝင်ကလေးတွေစစ်ပီးဒုက္ခတဲ့ကလေးတွေစုစုပေါင်း1000နီးပါးတက်ရောက်နေတာပါဒါကြောင့်လဲကျောင်းရက်တီရေအခက်အခဲတွေရှိနေချိန်အခုလိုထိုင်းလူမျိုးတွေကလည်းလာရောက်ကူညီတူလန်းနေကြတာဖြစ်ပါတယ်အမကြီးလာလူပေးတဲ့ပဲဒီမျိုးလို့ချင်တယ်ပေါ့ဒီမျိုးအမကြီးလာလူပေးချင်တယ်ဈေးချင်တယ်ဒီမျိုးတော့တဲ့ကောင်းမယ်ဒီမျိုးတော့ဒီမျိုးဒီမျိုးလည်းလာလူပေးတဲ့ဒီမျိုးတော့အရေးကြီးတယ်တော့ပြောချင်တယ်အာအဲ့ဒါကတော့သိလို့ကျင်တာပေါ့ဒီကျောင်းကကျောင်းတိုင်းမှာပဲဆွဲကပင်ကျောင်းရဲ့မဟုတ်ပါဘူးအချို့ကျောင်းတွေကလည်းဒီအဟာရလူအပ်တဲ့အချိန်မှာကျတော့အများကြီးလူအပ်နေပါတယ်ဒါမှတတ်နိုင်တဲ့ပုံကူတွေကစေတနာရှိတဲ့လူတွေကတော့ပို့ပြီးတော့လာရောက်လူပေးကျင်တာပေါ့နော်လာရောက်လူပေးလို့ရှိတော့ပို့ပြီးတော့ဝမ်းသာတာပေါ့အနာကကလေးတွေကသိပြီးတော့အကျိုးရှိတယ်ပေါ့နော်ဒါကတော့စိုက်တယ်မှပျော်မိတယ်ပေါ့ဗျာပျော်မိတယ်အခုလိုခွဲကပောင်ကျောင်းကိုထိုင်းလူမျိုးတွေလာရောက်လူတန်းနေချိန်မှာပဲထိုင်းနယ်သက်တလျှောက်ချွေပြောင်းမြန်မာစာတင်ကျောင်းပေါင်း90ကျော်ရှိနေပြီးကျောင်းသား2000ကျော်လောက်ဟာလေအကူအညီတွေလိုအပ်နေပါတယ်ခင်ဗျာကျွန်တော်မောင်တူပါ